မြမိုမေမေစာပေမှထုတ်ဝေပြီးပကြီးမျိုးမှန်ရေးဆွဲသောစီပွတ်ချပွေစကားစီကျိတ်နေတဲ့အခါမြေဘဲသူနှမ်းသူကိုထုထောင်းပြီးချပွေနှင့်ထက်ခါထက်ခါအပန်းပန်းပွတ်ကျိတ်ခြင်းအပြင်စီထွက်လာမှာဖြစ်ပါတယ်အဲ့ဒီလိုပဲစကားပြောဆိုတဲ့အခါမှာမိမိလိုရာအချက်ကိုအထက်ထက်အခါခါထည့်သွင်းပြောကြားခြင်းအပြင်တစ်ဖက်လူဟာမိမိရဲ့စကားကိုယုံကြည်လက်ခံစေပါတယ်အဲ့ဒီလိုပြောတဲ့ဤဟာစီပုတ်ကြပွေစကားပြောနေပါပဲဥပမာအားဖြင့်တင်ပြရရင်တခါတော့ကအင်းဝဘရင်မင်းကြီးသွားစော်ကဲဟာဇေဒီတစုတီတော်မူတဲ့အခါပိန်းထဲတိုင်းကိုဘယ်လိုတစ်မျိုးနဲ့လှုပ်ရင်ကြာရှည်ခံပြီးခိုင်ခန့်လှပမလဲလို့သိကျင်တာနဲ့ငါတော့မကြီးသားကိုကြိုက်တယ်ပညာရှိအမတ်ကြီးဖိုးရာဇာနဲ့ပညာရှိအမတ်ချုပ်ကိုမေးမြန်းတော်မူလေအမတ်ကြီးတို့ပိန်းထဲတိုင်းကိုမကြီးသားနဲ့လှုပ်ရရင်ကောင်းမယ်လို့ကိုတော်ယူဆတယ်ဘယ်နဲ့လဲကောင်းမလားမကြီးသားနဲ့ဆိုကောင်းပါတယ်ဗျာအချားအမတ်တွေကမင်းလိုလိုက်မင်းကြိုက်စေဆိုတဲ့စကားတိုင်းဘရင်ကြီးရဲ့အယူအဆကိုမဆန့်ကျင်ဝင်ကြပဲမကြီးသားကောင်းချောင်းရှောက်တင်ကြတယ်ဖိုးရာဇာကတော့ခက်မစိတ်နေတယ်အမကြီးဘိုးရသားကရောရှောက်တယ်မအောင်မကြီးသားနဲ့ဆိုကောင်းမလားမှန်လှပါမကြီးသားလည်းကောင်းပါတယ်ကျွန်းသားလည်းကောင်းပါတယ်ဖေဒါထက်ပြင်ကလေးသားနဲ့ဆိုရင်ရောမကောင်းဘူးလားပြောပါအောင်အမကြီးတို့မှန်ပါကောင်းပါတယ်ဖေမှန်ပါပြင်ကလေးသားလည်းကောင်းပါတယ်ကျွန်းသားလည်းကောင်းပါတယ်ရှားနဲ့သားနဲ့ရောအမတန်ခိုင်ခန့်တကလားမကောင်းလားကွမှန်ပါကောင်းကြောင်းပါဗျာမှန်ပါရှားနှစ်သားလည်းကောင်းပါတယ်ကျွန်းသားလည်းကောင်းပါတယ်ဖျားဒီလိုနဲ့ဘိုးရာဇာဟာဘရင်မင်းကြီးကဘယ်တစ်သားကိုပြောပြောအဲ့ဒီတစ်သားလည်းကောင်းတယ်လို့ကျွန်းသားလည်းကောင်းကြောင်းထက်ခါရှောက်တင်နေတဲ့ဒါဟုဘရင်ကြီးကရိပ်မိသွားတယ်ကျွန်းသားလည်းကောင်းပါတယ်ဖျားအဲဒီအပြင်အမတ်တွေဟာငါရဲ့အယူအဆဆာနာမှန်လီမမှန်လီအပထားပြီးငါရဲ့အလိုအတိုင်းရောရောင်ပြီးကောင်းကောင်းကြီးရှောက်တင်နေကြတယ် follow လိုက်တဲ့အမတ်တွေလေအမတ်ကြီးဘိုးရာသာကတော့တက်ဦးဆိုင်ပိုင်းဘယင်ဖြစ်တဲ့ငါရဲ့အယူအဆကိုမဆန့်ကျင်ဝင်ပေမဲ့ငါကလည်းဆန့်ကျင်ရာမရောက်အောင်ကျွန်းသားနဲ့လေလှုပ်စီကျင်တဲ့အတွက်ကျွန်းသားလေကောင်းကောင်းကြီးထက်ခါရှောက်တင်နေတယ်ကဲအမိန်တော်မှတ်မယ်ပိန်းထဲတိုင်းကိုကျွန်းသားနဲ့ပြုတ်လုစေအဲ့ဒီဖြစ်စဉ်မှာအမတ်ကြီးဘိုးရာသာဟာသူယူဆတင်ပြခြင်းနာကိုအထက်ထက်အခါခါရှောက်တင်ခြင်းဖြင့်ဘရင်ကြီးလက်ခံလာအောင်ပြုတ်လုနိုင်ခြင်းဟာစီပွတ်ကြပွေစကားပြောနည်းကိုသုံးခဲ့ခြင်းပဲဖြစ်ပါတယ်ကြည့်ချူအားပေးကြတော့ပြတ်တက်ပေါ့စိတ်ချမ်းသာခြင်းဝိကျမကြီးပြည့်စုံပါစေလို့မြတ်မုံမုံရဲ့စာမေးမှာပြတာပို့တာအပ်ပါတယ်